ဒါနာရောနေ့2583ခုနှစ်ခရစ်နှစ်စက်ကွန်နေ့ရက်16လ23ရက်နေ့တနင်္ဂနွေနေ့ရန်ကုန်တိုင်းဒီကုံမြို့တိတောင်ပိုင်းမြို့နယ်အမှတ်တရ၄ရပ်ကွက်ရှူဝဝင်းကျောင်းမကုတ်ပတ္တနာဓမ္မရိပ်သားကြီးအတွင်း မိမိတို့တက်စွမ်းသမျှလူရန်ပူဇော်ကြသည့်အလူရှင်လူမမိသားစုပေါင်းသရောကောင်းများကတော့အလူတာရဲ့ကာယီဦးမြင့်စိုးအလူတာရဲ့ကာမကြီးဒေါ်လီလီဝင်းရွှေပြည့်စုံရွှေဆိုင်မိသားစုပေါင်းသရောကောင်းတို့မှရှောဝင်းကျောင်းမဟုတ်ပဒနာဓမ္မရေးသားကြီးအတွင်မှအာယုံစွန်းအာယုံချိုးပွဲနေစွန်းနေချိုးပွဲကြီးမှန်လျက်အလူတော်ငွေ9000ကျပ်နှင့် အလူတော်ငွေ9000ကျပ်အပတ်စဉ်တိုင်းတနင်္လာနေ့တိုင်းကိုရည်မှန်းပြီးတော့တလလျင်2သိန်း2000ကျပ်လှဆင်လှဆင်အပတ်စဉ်တိုင်းပတ်စဉ်တိုင်းအမြေထာဝရလှူဒန်းပူဇော်နေကြတဲ့အလူတာရဲ့ကအလူတာကြီးကမှမိသားစုပေါင်းသရောကောင်းများဖြစ်ကြပါတယ်တနင်္လာနေ့တိုင်းရည်မှန်းထားတော်လည်းပဲ အလူရှင်လိုအပ်တဲ့ယက်ကလေးတွေကိုဖြည့်ဆည်းပြီးတော့လူတန်းပူဇော်ရတဲ့အလူသားရဲ့ကအလူသားကြီးကမှမိသားစုပေါင်းသရောကောင်းများဖြစ်ကြပါတယ်တနင်္လာနေ့တိုင်းတပတ်တစ်ကြိမ်တလလျင်၄ကြိမ်တိုင်တိုင်းလူတန်းလာခဲ့တာဟုနှစ်ထောင်19ခုနှစ်ကလေးကယခုချိန်အထိလူတန်းပူဇော်နေကြတာဖြစ်ပါတယ်ရွာဝင်းကျောင်းတိုက်ကြီးမှာကျောင်းကံများလည်းပဲဆက်ကလူတန်းပူဇော်ထားတဲ့ကျောင်းတကာကျောင်းမှ စွမ်းတကားစွမ်းမအလူတကားလူမမိသားစုပေါင်းသရောကောင်းများဖြစ်ကြပါတယ်ဒီနေ့ခန့်မှန်ပြီးတော့လူတန်းပူဇော်ကြတဲ့အလူရှင်များကတော့အလူတာရဲ့ကာယီဥက္ကိုကိုလေးအလူတာကြီးကာမကြီးဒေါ်ဆန်းဆန်းအေးမိသားစုထိုင်ဝမ်နိုင်ငံကနေပြီးတော့အွန်လိုင်းတရားစခန့်တွေတရားစခန့်ဘွယ်အတွက်ဆိုပြီးတော့ရှင်မှန်းပြီးအလူတော်ငွေ3000ကျပ်စွမ်းသင်္ကန်းကျောင်းစီပစ္စည်းလေးပါးနှင့်ရေမီလိုအပ်တဲ့နေရာမှာအသုံးပြုနိုင်ရန်ဆိုပြီးတော့လူတော်ငွေ3000ကျပ်စက္ကန့်လူတန်းပူဇော်ထားပါတယ်အမြဲတမ်းလည်းပဲဒီအွန်လိုင်းတရားစခန်းတွေဝင်ပြီးတော့စွမ်းခဲ့ဝယ်ဖို့စဉ်တို့ကိုလည်းပဲလူတန်းပူဇော်နေကြတဲ့လူရှင်လူမမိသားစုတွေဖြစ်ပါတယ်အွန်လိုင်းတရားစခန်းပွဲကြီးဖွင့်တဲ့အခါမှာရေမီအတွက်ဖြစ်စီ ပစ္စည်းလေးပါးအတွက်ဖြစ်စီလိုအပ်တဲ့နေရာမှာအသုံးပြုနိုင်ရန်ဆိုပြီးတော့လူတော်ငွေ3000ကျပ်စက္ကန့်လူတန်းပူဇော်ထားကြပါတယ်ဒီကနေ့စွမ်းခဲဝဲဩစဉ်အတွက်ရည်မှန်းပြီးတော့စက္ကန့်လူတန်းချင်းအွန်လိုင်းတရားအလူတော်ဖြစ်စက္ကန့်လူတန်းချင်းနဝကမ္မအနေအချင်းမိမိတို့တက်စွမ်းသမျှလူတန်းချင်းအစရှိတဲ့ကုသိုလ်ကောင်းမှုတို့ကိုပြုလုပ်ကြတဲ့အလူရှင်အလူမမိသားစုတွေအားလုံးတို့ဓမ္မမိတ်ဆွေတရား
စိတ်ညစ်တက်ပြီလားတရားတော်လို့ဒီလိုလေးနာမည်လေးပေးထားပါတယ်။ဘာတရားတွေလဲ။စိတ်ညစ်တာ။စိတ်ညစ်တက်ပြီလားတရားတော်ပါဗျာ။စိတ်ညစ်တက်ပြီလားဆိုတဲ့တရားကလေးနဲ့ကျေးဇူးပြုပေးပါမယ်။အဲ့တော့ဒီတရားကလေးကိုမဟောကြမနာကြခင်အလို့ရှင်တို့မှမေတ္တာစုတွေအားလုံးတော့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာကြစေဖို့ယဉ်ကျေးတန်လျက် เมตตาศีทากะเมตตาโพธะโตกัตถาลีดุดุลีเนจีสุปิปิตวามาဖြစ်ပါတယ်အာယုန်တစ်ပါးစိတ်မသွားပဲနာယူကြီးညိုကြရအောင်ဒုက္ခပတ္တာသနိဒုက္ခဘယပတ္တာသနိဘယသောကပတ္တာသနိသောကဟွန်တုတဗ္ဗေပိပါဏိနောဒုက္ခပတ္တာဆင်းရဲဒုက္ခကြာရောက်တတ်ပါဘေကုံသော ပါဏိနောအလုဒာယကာယီဥမြင့်စုအလုဒာယိကမာယီဒေါလီလီဝင်းနှင့်ရွှေပြည့်စုံမိသားစုအပေါင်းအလုဒာယကာယီဥကိုကိုလေအလုဒာယိကမာယီဒေါ်ဆန်းဆန်းအေးနှင့်မိသားစုအပေါင်းဣတိယာဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောခொနည်းသာသမီဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်နေဒုက္ခစာကိုစင်ရဲ့ခြင်းစိတ်စင်ရဲ့ခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတို့မောက္ခမသွေဖြစ်ကြပါစေကုန်သတည
Legondo. Tabi be trim me, although alone, only if she gondo.
Panino, Aludayagai, Umyet, so Aludayagama, Idolili win, Shubis, or Midasu abound. Aludayagai, Ugo Goli, Aludayagama, Idosansa, in Midasu abound. India did an ago, Zeta, Gigi, Lilin, Nayu, Ginu, Nija, Gondo, Konyada, the Midama, Mesui, Diana, Brida, abound the Rogondo, the Nebeyasa, Bian Kade, Male, Kinya, Gondi, Hondo, Mocha, Madwipsija, Vazi, Gondadi, Doga, Bada, Suye, Doga, Piabada, Dujayota, Babi Gondo, Tabi, Bichweme, Odo, Alonso, Nipsi Gondo. Panino, Aludayagai, Umyesu, Aludayagamai, Dolili win, and Shibiso, Midasu abau. Aludayagai, Ugo Goli, Aludayagamai, Dosans and in, and Midasu abau. India did an ago, Seta, Gislin, Suana, Eugenio, Nija, Gondo, Kabadu, Kabada, Alondo, Konyada, the Midama, Mesui, Diana, Brida, abound the Rogondo, the Nay doga sa doga kade male, kinyinya gondi, hondu, mocha, madwip, shijabazi, gondadi. Hondu, yakuzoa de, this azagane, bulua de, medada, shame wajao, a shame maja, kozi ko nga, jama, chanta, yui, wandaro, munainya, bazi, gondadi. အဲ့တော့စိညစ်ပုံစိညစ်နေသင်ပြီးမယ်လို့ဒီလိုပဲမှတ်ရမှာပေါ့နော်ဟုတ်လားအေးအေးအေးအဲ့တော့စိညစ်တယ်လို့ပြောရင်ဦးဇင်းတို့အဘိဓမ္မာတရားအရာစိညစ်တာကိုအရာကောက်လိုက်တော့စိညစ်တာစိတ်မကောင်းဖြစ်တာဆိုတော့ဒေါမနတဝေဒနာလို့ခေါ်တယ်ဒေါမနတဝေဒနာစိညစ်တာခံစားရတာစိတ်ဆင်းရဲတာခံစားရတာစိတ်မကောင်းတာကိုခံစားနေရတာအဲ့ဒါဝေဒနာအနေနဲ့ပြောရင်ပါတယ်လေဒေါမနတဝေဒနာစိတ်ဆင်းရဲတာခံစား
khansaya yin dhomanata vedana eh ayo ko chandara ko khansaya yin dukkha vedana saichandara ko khansaya yin dhomanata vedana ko chandara khansaya yin dukkha vedana saichandara khansaniya yin dhomanata vedana ko sinyera khansaya yin dukkha vedana saichinyera khansaya yin dhomanata vedana ale ala khansaya ra ga ro upekkha vedana so pi ro vedana 5 myo shi de ai vedana 5 myo de ma chou ji lai de kha ja ro vedana 5 myo ko chou ji yin dukkha ye dukkha ye upekkha ye 3 myo phit twa da paw ကိုယ်ဆင်းရဲတာနဲ့စိတ်ဆင်းရဲတာနှစ်ခုလုံးကိုပေါင်းပြီးတော့ဒုက္ခဝေဒနာလို့ဒီလိုယူတာလည်းရှိတယ်။ကိုယ်ချမ်းသာတာနဲ့စိတ်ချမ်းသာတာနှစ်ခုကိုပေါင်းပြီးတော့ဒုက္ခဝေဒနာ။ဟော။ကိုယ်ချမ်းသာတာနဲ့စိတ်ချမ်းသာတာကဒုက္ခ။ကိုယ်ဆင်းရဲတာနဲ့စိတ်ဆင်းရဲတာကဒုက္ခ။အလေအလတ်ဆိုတော့ဥပိ္ခာ။အဲ့တော့ဒါဒီအားလုံးကိုသတော်ကောင်းများကနားလေသဘောပေါက်သွားပြီဆိုရင်အခုပြောချင်တာကဓောမနတဝေဒနာတဲ့ဒီကနေ့ပြောချင်တာဗါတယ်လေဓောမနတဝေဒနာပါဗျာဓောမနတဝေဒနာဆိုတာကိုယ်ဆင်းရဲတာလားစိတ်ဆင်းရဲတာလားစိတ်ဆင်းရဲတာတဲ့ဓောမနတဝေဒနာဆိုတာစိတ်ဆင်းရဲတာတဲ့အဲ့ဒီလိုစိတ်ဆင်းရဲတဲ့နေရာမှာတဲ့တာယီတမီယီစီးပွားရေးတွေနဲ့ပတ်သက်ပြီးတော့မိမိတို့လူမှုရေးတွေစသည်ဖြင့်လောကီရည်ရည်နဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲမယ်ဆိုရင်အဲ့ဒီစိတ်ဆင်းရဲတာဟာဒေါမနတဝေဒနာအဲ့တော့ဒေါမနတဝေဒနာဟာအရာကောက်ရင်ဒါဒေါသမူစိတ်ပဲဒေါသမူစိတ်ပဲဒေါသမူလစိတ်ဒေါသအရင်ခံတဲ့စိတ်ဒေါသအရင်ခံတဲ့စိတ်ဆိုတော့ဒေါသသည်တက်ကြွတဲ့ဒေါသရှိတယ်ဆုံးနစ်တဲ့ဒေါသရှိတယ်တက်ကြွတဲ့ဒေါသဆိုတော့စိတ်ဆိုးနေတာဒေါသဖြစ်နေတာကိုတက်ကြွတဲ့ဒေါသလို့ခေါ်တယ်
Sinyitaro, Sinyitaro, Doga Yong Niraro, Pretty Wari, Pinidan, Wujuiniraro, Jaro, Era, Sony de Doda, Sony de Doda Lucobare, Era Wurinan in a Bioin, Domanada, Wurina, Satan in a Dija Bioin, Doda say, Domanada Wurina, Doda say, Say Magona, Say Sinyan Nira. Say, see, and need I go wooden on in a viewing Domanada wooden up, Domanada wooden up, she wooden up, she dying, save she dying, wooden up, she dead, wooden on it, say, neha, she do, yet do, the hazada, de yari, de jare. Say, go, say, go, canon in a puero, siga, winyane, cana, ero, diniyama, eri winyane, cana, she de solution, wooden aro, din yaro, din cara, lo corre, janin, and cana, lipsha dabe. Nakana liva, do loop shit of it. Say, got Wayne, Kana, Janaga, City Day, Tinkare Kana, Tinye Kana, Widena, Widene Kana, so be it. Ero Alon Talai Baro, a good Domana da Sora, say, Sinye Mugo, Kanza, Niara, Eddie Lou, say, Sinye, go Sinye, Pianire, Domana da. Die the me, see why you didn't but the beetle, say, see ye, miss, so you know, Eddie, say, see ye, moody, neighbor, yaw mala, abe yaw mala. Oh, die the me, see why ye, log ye in a but the beetle, say, see ye, you know, era, neighbor, my yaw name, abe yaw me. I sing you like that, wa. Sing you like that, see why you got a sim of you, Binya yell, a sim of you, Jemma yell, a sim of you, I sing you like that, wa. I say, see, like that was, we know. Eddie say, see, ye moody, pshin lily, agudurip, pshin lily bay. Say, see, any that, say, see, any that, domana, that, widena, say, any of you, and all that, say, so, good of shinida, agud of shinida. Agud of shinida, and I say, see, like that, hey, so, in agud of shinida. Error, Eddie lo agudu, pshindi me, so, in option, tie the me, see why ye look for it. Logi, yiri, ma, say, sing, yiri, pshini, me, suin, eri, say, sing, muri, ga, neighbor, no, yaw, mam, ho, eri, say, sing, muri, go, jump, you, beetle, a baby, ja, me. Da, suin, eri, say, sing, mu, you, jaro, pshikong, nala, mapshikong, nala. Mapshikong, nala, widena, nina, bio, domana, da, widena, mapshikong, ne, widena, lu, bio, ma, bo. Mapshi gaune, domana da wina, mapshi gaune, domana da ve. Ero dasu, mapshi gaune, domana da lu, shimpia, biola dane, psi gaune, domana da, si di lula, soro, digini, drogong yago, diga, biojanaga, psi gaune, domana da lu, biojana, no? Domana da, psi gaune ali, si de, erilu, si singe, go singe, kanzaya, aliha. Ero niya rai makaumuru ma biyolu miyavu kaune niya shire seisinye rali ga pshi kaune niya shire dhomana da urena liya pshi kaune dhomana da urena sora shi dire pshi kaune dhomana da urena liya digini holu yeme pshi kaune dhomana da urena sora ga babiora le suyen uba maafyen teya alu ato de kama teyari go juzare kove gala gavaga yoga ji Sabiro, Chegrega, Gavanga Yoga, Isab Chegrega, Siwa Yiri Kongo, Lebalu Miyavu, Jama Yiri Kongo, Lebalu Miyavu, Dumu Yiri Kongo, Lebalu Miyavu, Suing, Ahori, Dodema, Gavanga Yoga, Dreaming, Adiaru Diamia Diyamu, Juza, Metiaru Diamia Diyamu, Juza Meso Biro, Juzara, Juza Bimedu, Diaru Diamia Diga, Te Biro, Maduava. Diaru Diamia Diga, Maduva, Guaro, Juzare. Again, go at the Arama Guara, Chenyarane, Juzare, Chenyarane, Juzare, O Emukisari, Songa Zazira, Songa, Erilo Songa, Bibi Surane, Dea Aluguwe, Juza, Ato de Tavi Melu, Diaru Diamia Diga, who tin the Lau Chimala, Deaga, dead in the Lau, who dead in the Lau Medebu, who do watch in the Lau Maduwa, who soro, same as Sierra, say Sierra. Say, see, at it, Domana da Widena, Dilucora, no? Era Domana da Widena, eh? Adia de Chena, Diari Yajin like that, Abi Melu, Diaga, Guyajin, the Law, Yamalavu, good Dechin, the Law, Demalavu, Eridu, Demalare, Kama, Siminiara, Signiara.
စိတ်ညစ်ရတယ်အေးအဲ့ဒီစိတ်ညစ်တာဟာဝေဒနာအနေနဲ့ပြောရင်ဘာဝေဒနာလဲဒေါမနတဝေဒနာပဲဒေါမနတဝေဒနာအေးအဲ့ဒီဒေါမနတဝေဒနာကြတော့အခုတရားမရလို့စိတ်ညစ်တာတရားတို့တရားမြတ်တွေမရလို့စိတ်ညစ်တဲ့ဒေါမနတဝေဒနာကြတော့မဖြစ်ကောင်းတာလားဖြစ်ကောင်းတာလားဖြစ်ကောင်းနေတဲ့အဲ့ဒီဒေါမနတဝေဒနာကဖြစ်ကောင်းတဲ့ဝေဒနာတွေဗျာ ဖြစ်ကောင်းတဲ့ဝေဒနာတဲ့အဲ့ဒီတော့အဲ့ဒီဖြစ်ကောင်းတဲ့ဝေဒနာဆိုတာဦးဇင်းမြတ်ကဒီတိုင်းပြောတာလားဆိုတော့တာရကလေးတစ်ခုအနေနဲ့ပြောပြပေးရမယ်ဆိုရင်ဦးဇင်းတို့နှစ်စဉ်နှစ်တိုင်းဦးဇင်းတို့ဟောနေတာဆရာတော်တွေအများစုလေဟောနေတာတည်င်းကြွတိုင်းမျက်ရည်ဝိုင်းဆိုတဲ့တရားလေးအေးတည်င်းကြွတိုင်းမျက်ရည်ဝိုင်းဆိုတာမဟာသီဝမထေရကြီးလေဒကမကြီးတွေမှတ်မိသွားပြီနော်။ အေးမဟာသီဝမထေရကြီးဆိုတာစတ္တပိတ္တတကယ်ကိုနိဂေငါယပိဋကသုံးပုံကိုထုံးလို့မွေရေလို့နှောက်ထားနိုင်တဲ့တကယ်ကိုစတ္တပိတ္တပညာတတ်ပုဂ္ဂိုလ်ကြီးတကယ်ကိုအလွန်အမြဲတမ်းမှထင်မြတ်တဲ့ဆရာတော်ကြီးမထေမြတ်ကြီးအဲ့ဒီမထေမြတ်ကြီးဟာအလွန်အမြဲတမ်းမှနိဂေငါယပိဋကသုံးပုံကိုကျွမ်းကျင်တမ်းမြောက်ယုံနေမဟုတ်ဘူးသူကနေပြီးတော့ကမ္မထန်နေတဲ့ ကမ္မထန်နေနိဗေလံပြသင်ပြပေးလို့ယဟန္တာဖြစ်သွားတာကိုအပါပေါင်း3000လောက်ရှိပြီ။သောတာပန်နေတဂရဂန်နေအနာဂန်နေထဲ့မပြောနေယဟန္တာကြီးပဲဖြစ်တာကိုသူနိဗေလံပြဟောပြပြောပြသင်ပြပေးလို့ယဟန္တာဖြစ်တာကိုကအပါပေါင်း3000လောက်ရှိပြီ။ တူတရားနာပြီးယဟန္တာဖြစ်တာကိုပါပေါင်း3000လောက်ရှိနေပြီတဲ့ဒါပေမဲ့လို့သူများကိုယ်တိုင်ယဟန္တာဖြစ်အောင်ဟောတာဆရာတော်ကြီးကဗာတရားမှမရသေးဘူးလို့ပြောမှာပေါ့ပုထုဇဉ်ပဲရှိသေးတယ်အဲ့ဒါနဲ့ပုထုဇဉ်ပဲရှိသေးတဲ့ခါကျတော့သူ့ရဲ့စောစောကအပါ3000ယဟန္တာသူ့ရဲ့တပည့်ယဟန္တာအပါ3000နဲ့ကတပည့်တပါးကနေပြီးတော့ဆင်ញင်ကြည့်လိုက်တာဘိညာဉ်ဉာဏ်လေးတကူလေးနဲ့ဆင်ញင်ကြည့်လိုက်
ဒီနေ့ဆရာတဆူဖြစ်တယ်မာသီဝမထေရကြီးငါတို့ရဲ့ဆရာကြီးကိုဘယ်အဆင့်ရောက်ပြီလဲကြည့်လိုက်တော့ဘာတရားမှမရသေးဘူးလေအဲ့ဒါနဲ့ဆရာတော်ကြီးကိုပညာပြမှာဖြစ်မယ်ဆရာတော်ကြီးတရားရအောင်ပညာပြမှာဖြစ်မယ်ဆိုပြီးတော့ဆရာတော်ကြီးတရားလုံးဖြစ်အောင်ဆိုပြီးတော့တခါလေဆရာတော်ဘုရားကြီးစီကိုလာပြီးတော့ရှင်ဘုရားဘုရားတပည့်တော်အနုမောဒနာတရားလေးနာကျင်လို့ပါဘုရားဘုရားတပည့်တော်အနုမောဒနာတရား
အရှင်ဖုရားဆုံးခံကြွကန်ဒီလေးမြတ်မအားဘူးလားဖုရားဆိုတော့အဲ့ဒီချိန်မှာလဲမေကွန်မေးတဲ့လူတွေအများကြီးကငါမအားဘူးလို့ပြောတယ်မှန်လားပါဖုရားအရှင်ဖုရားဆုံးဖုံးပြီးကန်ဒီလေးမြတ်မအားဘူးလားဖုရားခိတခဏလေးချီမြောက်တော်မူပါဖုရားအဲ့ဒီချိန်လဲပဲမေကွန်မေးမဲ့လူတွေနဲ့တရားရှောင်မဲ့လူတွေနဲ့အများကြီးကလို့ပြောတယ်မအားဘူးကလို့ပြောတာအဲ့ဒါဆိုရင်အရှင်ဖုရားချိန်ကန်ဒီလေးအချိန်အာဘူလာဖရအရှင်ဖရနေလေခင်ခိတခဏမနာခင်လေးမအာဘူလာဖရမအာဘူးကွာမအာဘူးကွာမအာဘူးကွာ ਨੇ ပြောတော့အဲ့ဒါဆိုရင်အရှင်ဖရပြန်တော်မူဖို့ကအာအုံးမာလာဖရလို့ပြောပြီးပြုံးစုံပျောက်သွားတာလေပြုံးစုံပျောက်သွားတာရိုးရိုးပျောက်တာမဟုတ်ကောင်းငင်မှာဇံပြန်ပြီးတော့ဆရာတော်ကပြန်ကြွသွားတာတဲ့အဲ့ဒီမထေရယဟန္တာမထေဆိုတော့ကဲအရှင်ဖရပြန်တော်မူဖို့ကအာပါအုံးမာလာဖရလို့ပြောပြီးတော့သူကကောင်းငင်မှာဇံနဲ့ပြန်ကြွသွားတော့မာဒီဝမထေရပညာရှိပုဂ္ဂိုလ်ဒုပုဂ္ဂိုလ်မြတ်ဆရာတော်သီလသမารိပညာနဲ့ပြည့်စုံတဲ့ဆရာတော်ကြီးဆိုတော့ဟာဒီကိုတော့ငါစီရတရားနာခြင်းလို့လာတာမဟုတ်ဘူးငါပညာပြတာဖြစ်တော့တယ်အဲတော့ငါသူများတွေကိုပဲဟောပြီးပြောပြီးနေတာငါရဲ့တပည့်တွေတောင်မှယဟန္တာဖြစ်ကုန်တာအပါ3000ရှိနေပြီသောတာပန်ဤတဂရဂန်ဤအနာဂန်ဤမပြောနိုင်မှုအများကြီးပဲသူများတွေကငါကသင်ပြီးပြောပြပြီးသူများတို့ရဲ့မိယာထိုင်ကုန်ကြီးလို့ဖြစ်ပြီးတော့ငါကိုယ်တိုင်ကြတော့အကုန်ပြာဘာမှမညာသေးဘူးငါကိုဆုံးမတာနဲ့တူတယ်ကြည်စန်းသူကစံပြန်သွားတာငါမှဘယ်မှတောင်မပြန်နိုင်သေးဘူးကြည်စန်းသူကကောင်းငင်မှာပြန်သွားတာငါကောင်းငင်မဟုတ်ငါဘာမှတောင်မပြန်နိုင်သေးပါလားကဲအဲ့တော့ငါလူစာတတ်ပိတတ်ပုဂ္ဂိုလ်ဒုပုဂ္ဂိုလ်မြတ်ကြီးသာတရားအားထုတ်လိုက်ရင်2ရက်3ရက်ဆိုရင်နိဗ္ဗာန်ရောက်ပြီမာနကလည်းပညာတတ်တဲ့ပုဂ္ဂိုလ်အတွက်မာနကလည်းဆင်းသင့်မယ်နော်
Alu sada pita pinyata boku yi chin yin na yadong yin yabhi kwa so biro Trenjo khani dong ye bobya Trenjo la san sa dong ye ni hu dekhare ayma Dabekali lwe biro dore twa dwara Trenjo la san sa dong ye ni hu twa dwara Sa dong ye ye, sa li ye ye, sa ngā ye ye Dong ye zwen yana apche bilo tu twa thara Era ne twa dwa biro Labi yo diyani jayin opchi yehana apchine ngā pūwārana vayi senwe me so biro jwa dwara dong ye da bire bādiyama meya vulu bioa ma bo. Ha, lueva la ha, ke dong ye meya yin ke era sveno. Chaunga dangari dauma duga mahma ke vure chaunga balu nija kwa balu thainya kwa dauma ma bio ke vure bābhelu le soro duga neye dong ye lao so yin yehana apche bhi piyan la ma soro chaunga kisa mishi uso biro duga dotwa dwara. Dabi me, Naya dong ye ne diya ya ye la? Ya ba. Maya bu ya, maya ro era ne ke. Naya dong ye maya ro ke dalalau atu in ya maba kwa. Eriya ne dalalau maya ro ke dawarwin atu in o ya maba kwa so biro. Atu da wara chude re diya ga maya bu re. Mati miya ji. Era ne diwa maya ye ke nao dawaro ya maba kwa. Nao dawaro ya maba kwa ne so biro sero piya ji ha. Ero. နှစ်တိုင်းနှစ်တိုင်းတရားအလုံးအားထုတ်တာတဲ့နှစ်ပေါင်း30လောက်တရားအားထုတ်လိုက်ရတဲ့ဝါကျွတ်တာနဲ့ဒီဝါကျွတ်ရင်တော့ငါယန္တာဖြစ်ပါပြီကွာဒီဝါကျွတ်ရင်တော့ယန္တာဖြစ်ပါပြီကွာဆိုပြီးတော့သူကအားထုတ်ခဲ့တာဝါကျွတ်တော်လဲယန္တာကမဖြစ်တော့ဝါကျွတ်တာနဲ့ငိုခြင်းချရဝါကျွတ်တာနဲ့ငိုခြင်းချရတဝါကျွတ်ပြန်ပြီးငိုခြင်းချရပြန်ပြီးဟာတရားကလည်းရနိုင်ခဲ့လိုက်တာကြီးစံက ဟာဖြစ်လို့မြန်ငါ့ဂျမတရားကလည်းမရတာလေတဝါကျွပြန်ပြီးငိုရပြန်ပြီးအဲ့တော့သရင်ကျွတိုင်းမျက်ရည်ဝိုင်းရတဲ့ဆရာတော်ကြီးပေါ့တရားရလို့လားတရားမရလို့လားမရပါဘူးတရားမရလို့ပါဗျာနှစ်ရက်သုံးရက်နဲ့ယဟန္တာဖြစ်ပါတယ်ဆိုတဲ့ဆရာတော်ကြီးအခုတရားအလုပ်တွေကြိုးစားအားထုတ်တာနှစ်ပေါင်းဘယ်နှစ်ဆယ်တောင်ရှိသွားပြီ 30မြောက်မှာ30ပြည့်ပြီးတဲ့ခါမှာတော့ဖြင့်ဒါ30မြောက်မှာတရားရတယ်လို့ဦးဇင်းတို့ဒါဒီလိုလေးလည်လာခွင့်ရတယ်အဲ့တော့နှစ်ပေါင်း30လုံးလုံးအဲ့ဒီလိုတရားအလုပ်တွေကြိုးစားပြီးတော့အားထုတ်ခဲ့တာနောက်ဆုံးဘယ်လောက်တရားဖြစ်တယ်လဲဆိုတော့မထေမြတ်ကြီးလိုပဲအဲ့ဒီငိုတဲ့ခါကျတော့နတ်သမီးတယောက်ကလည်းပဲမထေမြတ်ကြီးကိုဆုံးမခြင်းနဲ့သဘောနဲ့ဒီမှာပေါ့တခါတဲ့နတ်သမီးတယောက်ကလည်းမထေကြ
ဆိုတော့ဇေယျတော်ကြီးကိုရွေးသလိုဖြစ်နေတာပေါ့နော်အဲ့ဒါနဲ့ဇေယျတော်ကြီးဟာဒုက္ခပါပဲငါငိုတာကြီးစံသူများတွေတောင်သိကုန်ပြီအဲ့တော့နင်ကဘာသူလဲအသင်ကဘာသူလဲဆိုတော့တပည့်တော်မနတ်သမီးပါဖေယဆိုပြီးတော့ပြောအာဒုက္ခပါပဲငါငိုတာကြီးစံနတ်သမီးတွေတောင်သိကုန်ပြီအမဟာတိဝါအသင်ကျူးစားတော့အသင်ကျူးစားသင်ကျူးစားစမ်းဘာဖြစ်လို့တရားမရမှလဲကျူးစားစမ်းအဲ့လိုကြိုးစားတော့လေတရားကမရစိတ်ကညစ်တခါလေစိတ်ကညစ်ညစ်နဲ့အိုးတရင်ရွတိုင်းငိုရင်းငိုရင်းချပြီးတော့စိတ်ညစ်ညစ်နဲ့ကြိုးစားလိုက်တာတဲ့နှစ်ပေါင်း30ပြည့်မှပဲဆရာတော်ဘုရားကြီးယဟန္တာဖြစ်သွားတယ်တဲ့အဲ့ဒီယဟန္တာမဖြစ်မချင်းတခါလေရေမချိုးဘူးမိုးမချိုးဘူးခြေတော့တောင်မစေးဘူးกว่าဆိုပြီးတော့ယဟန္တာဖြစ်မှပဲခြေတော့စေးတော့မယ်ရေမိုးချိုးတာမပြောနဲ့ယဟန္တာဖြစ်မှပဲခြေတော့စေးတော့မှာတဲ့ဆိုပြီးတော့တရားအထုတ်တာဗျာအဲ့ဒီယဟန္တာဖြစ်မှပဲခြေတော့ဆေးတော်မူတာတဲ့အဲ့တော့အဲ့ဒီလိုကိုခြေတော့ကိုမဆေးဘဲနဲ့ရေမချိုးမှုမချိုးနဲ့ခြေတော့မဆေးဘဲနဲ့ကိုတခါလေခြေတော့တွေကိုတကယ်ကိုညစ်ပတ်နေတဲ့အဆင့်မျိုးကိုတရားအလုတ်ကိုအဲ့ဒီလောက်ကိုတရားမရရင်မဖြစ်ဘူးရကိုရရမယ်ဆိုတဲ့စိတ်တတ်နဲ့တခါလေစိတ်တွေညစ်ပြီးတော့ကြိုးစားလိုက်တာဆရာတော်ဘုရားကြီးအဲ့ဒါတရားလုံးတွေကြိုးစားအထုတ်လိုက်တာယူယူကျူးစားတာလားစိတ်ညင်းညင်းနဲ့ကျူးစားတာလားစိတ်ညင်းနဲ့ကျူးစားတော့ဘာမင်းရလို့စိတ်ညစ်တာတရားမရလို့စိတ်ညစ်တာတဲ့စိတ်ညင်းညင်းနဲ့ကျူးစားလိုက်တာနှစ်ပေါင်း30မှာတော့ဆရာတော်ဖခင်ကဘာဖြစ်သွားတယ်ယဟန္တာဖြစ်သွားတယ်တဲ့
အဲ့ဒီတော့ဆရာတော်ဘုရားကြီးယန္တာဖြစ်တာအဲ့ဒီစိတ်ညစ်ညစ်နဲ့ကြိုးစားလို့ယန္တာဖြစ်တာစိတ်ညစ်ညစ်ဆိုတာကဓမ္မနတဝေဒနာတဲ့ဘာဝေဒနာလဲဓမ္မနတဝေဒနာအဲ့ဒီလိုတရားနဲ့ပတ်သက်တဲ့စိတ်ညစ်တာမျိုးကြတော့မဖြစ်ကောင်းတာလားဖြစ်ကောင်းတာလားကောင်းပါတယ်ဗျ။အေးဗျာအဲ့ဒီလိုစိတ်ညစ်မယ်ဆိုရင်ကတော့ညစ်ကြိုက်တဲ့လောက်ညစ်တယ်အဲ့ဒါစိတ်ညစ်ကောင်းနေတယ်နော်။အေးအဲ့တော့အဲ့ဒီလိုစိတ်ညစ်ညစ်နဲ့ကြိုးစားကြိုးစားရင်တရားဥတရားမြတ်တွေမရမှလားရမှလား။ရနိုင်နေတဲ့မာသီဝမထေရ။မာသီဝမထေရကြီးရဲ့ရင်းနဲ့နှလုံးထဲမှာခံစားနေရတဲ့ဒေါမနတဝေဒနာဖြစ်ကောင်းတဲ့ဒေါမနတဝေဒနာပဲလို့ဒီလိုမှတ်ရမယ်နော်။ဟေးအဲ့တော့ဘောမနတဝေဒနာစိတ်ညစ်တဲ့ဝေဒနာဆိုတာစိတ်ညစ်တဲ့ဝေဒနာဆိုတာကောင်းတဲ့ဝေဒနာမဟုတ်ဘူးလို့တတော်ကောင်းများဦးစင်များထင်ကောင်းထင်မယ်ဒါပေမဲ့လို့စိတ်မညစ်ကောင်းတာတွေရှိသလိုစိတ်ညစ်ကောင်းတာတွေလည်းရှိတယ်ဆိုတာလေးကိုနားမလည်ရမှလားနားလည်ရမှလားအေးစိတ်မညစ်ကောင်းတဲ့နေရာမှာစိတ်မညစ်ကောင်းတဲ့နေရာမှာစိတ်ညစ်ရင်တော့အပေရောက်မယ်စိတ်ညစ်စိတ်ညစ်ကောင်းတဲ့နေရာမှာစိတ်ညစ်တတ်ရင်ဘယ်တောင်ရောက်နိုင်လဲနိဗ္ဗာန်တောင်ရောက်နိုင်လဲအေးအဲ့တော့တရားကဟောကျင်တာလက်လွန်သွားမှာဆိုလို့စိတ်ညစ်တတ်လျင်နိဗ္ဗာန်ဝင်ဆိုပြီးတော့ကိုဟောလိုက်ကျင်တာနော်အေးအဲ့ဒီတော့တကယ်ကိုတရားနဲ့ပတ်သက်ပြီးတော့စိတ်ညစ်ပြီးတော့ကြိုးစားရင်တရားဥတရားမြတ်ကြီးမရနိုင်တာလားရနိုင်တာလားအေးတရားဥတရားမြတ်ဒီရနိုင်နေဆိုတာလေးကိုသိစီခြင်းလုံးလို့တော်ကောင်းများကိုဒီကနေ့အနုမောဒနာတရားလေးတူတူကျေးဇူးပြုပေးလိုက်ပါတယ်။ဗာတရားလဲဆိုရင်စိတ်ညစ်တက်ပြီလားတရားတော်ဗာအေးသာယေသမီးစီးပွားရေးဒီမှာစိတ်ညစ်ရင်တော့နိဗ္ဗာန်နဲ့နီးမှာလားအပေနဲ့နီးမှာလားအပင်းနဲ့နေပါပါဗျာတရားနဲ့ပတ်သက်ပြီးတော့တရားမရလို့စိတ်ညစ်ပြီးတော့ကြိုးစားမယ်ဆိုရင်တော့အပင်းနဲ့နိမာလာနိဗ္ဗာန်နဲ့နိမာလာနိဗ္ဗာန်နဲ့နိမာလာနိဗ္ဗာန်နဲ့နိမာတဲ့အဲ့ဒီတော့တရားနဲ့ပတ်သက်ပြီးတော့ဒါစိတ်ညစ်ပြီးတော့တရားမရလို့စိတ်ညစ်ပြီးကြိုးစားမယ်ဆိုရင်တရားဥတရားမြတ်ဒီရနိုင်တယ်ဆိုတာလေးအဲ့ဒီလိုစိတ်ညစ်တဲ့ဒေါမနတဝေဒနာလေးကိုအကြောင်းပြုပြီးတော့ကျူးစာအားထုတ်လိုက်တဲ့မဟာသီဝမထေရကြီးယဟန္နာလို့ခေါ်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးဖြစ်တယ်လို့အလူရှင်အလူမမိသားစုတွေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေလည်းပဲမိမိတို့ရရှိထားတဲ့ဘဝမှာစိတ်ညစ်တာတွေရှိမယ်အဲ့ဒီလိုစိတ်ညစ်တဲ့အခါမှာအဲ့ဒီစိတ်ညစ်တာတွေပျောက်သွားအောင်တရားနဲ့ဖြောက်ရမှာလားတရားနဲ့ဖြောက်ရမှာလားတရားနဲ့ကြောက်ရမှာပါဗျာ။ဒီတရားနဲ့ဖြောက်မယ်ဆိုရင်စိတ်ညစ်တွေပြေပြောက်ပြီးတော့နိဗ္ဗာန်ထိအောင်မရောက်နိုင်ရမှာလားရောက်နိုင်ရမှာလား။ရောက်နိုင်ပါတယ်တရား။ဒီအဲ့တော့နိဗ္ဗာန်ရောက်ရရောက်ကြောင်းအခြင်းကောင်းတွေကိုစိတ်ညစ်သည်ဖြစ်စေစိတ်မညစ်သည်ဖြစ်စေကျင့်ကြံကြိုးကုပ်ပွားများအားထုတ်ကြ၍မိမိတို့အလိုရှိတောင်းတနေတဲ့မဲ့ချမ်းသာကိုချမ်းသာနိဗ္ဗာန်ချမ်းသာကိုလင်းလင်းမြန်မြန်မျက်မှောက်ပြုနိုင်ရသည့်ဩဃတုပုဂ္ဂိုလ်မြန်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမာဒိနာမမိမလျောမပေါမတန်ထက်တန်သောအပမာရတတိတရားဖြင့်တံပါဒိဌကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တတိသာဓုသာဓုသာဓုပါဗျာ